ကိုကရှင်းပါတယ်အမေစုကိုကဲတယ်အမေစုနဲ့စီလုံးနဲ့ဥစ္စာကိုပဲကိုလုပ်ခဲ့တာကိုတခြားအကြောင်းအရာလည်းကိုဘာမှလည်းမပါဘူးတော်ဝဲပြုတ်နေတာကနေပြီးတော့တိတ်ဆောက်နေတာရောသိတာလည်းရှိတာညီလေးအဲ့လိုလည်းမပြောဘူးနော်ဘာဖြစ်လို့လဲဆိုတော့ကိုတို့ဝတ်တဲ့အဝတ်အစားမှာဘာမှမပါဘူးဒါပေမဲ့သဘောတရားကတော့အဲ့လိုတော့ဖြစ်သွားတာစီဝေခန်းထဲမှာရိုက်နေတဲ့အနေအထားတွေကိုတို့မသိဘူးကိုကိုတိုင်းမို့တခြားလူတော့ကိုမပြောချင်ပါဘူးကိုကိုတိုင်းအသုံးမချခဲ့မှုကတော့ဟာဒီမှာပုံဝင်ကြည့်ဆောက်ပြတာလေးတော့ပြောတာဟိုအဲ့ဒီ MDB နဲ့ပတ်သက်ပြီးတော့ခုမှပြောစရာဟိုစကားကတော့အများကြီးမရှိပါဘူးအဲတကယ်တမ်းဟိုကိုပြောသလိုပေါ့ကိုတို့ဒီအမှုပညာသမားဖြစ်တယ်အမှုပညာကိုပဲဖော်ထုတ်တဲ့အချိန်မှာယုံလေးကကိုကန်းလန့်တဲ့အချိန်မှာကိုတချင်းလေးဖွင့်ပြတယ်တချင်းလေးဖွင့်ပြတော့ဒါရည်ရွယ်ချက်လေးကောင်းတယ်ပေါ့နော်ကိုတို့နားထောင်ရသလောက်အဲ့မှာ तू ကညီလေးကိုပါလောက်အောင်မလဲလို့မေးတော့ तू ကအမေစုကိုကယ်ရမယ်အမေစုကမတ်မှုအမေကိုကယ်ရမယ်ပြီးတော့အမေစုနဲ့ကိုနဲ့ကစီလုံးသွားတယ်ပေါ့ဒါပဲသူပြောတာအဲ့တော့ဟာညီလေးရဲ့ကိုကကယ်ခွင့်ရမယ်ဒီဟာဆိုတော့ဒီအမှုပညာကိုလည်းငါကိုတည်းကလှုပ်ချင်နေတာဖြစ်တဲ့အတွက်အဲ့ဒါတစ်ခုတည်းနဲ့ကိုလှုပ်လိုက်တယ်တခြားအမြင်တွေကတော့ကိုလည်းမသိဘူးဒါပေမဲ့အခုလိုမျိုးတက်လာတဲ့အချိန်မှာဒါတခြားအမြင်တွေကနေပြီးတော့ဟိုအမြင်မကြည်တာတွေဖြစ်တဲ့အတွက်လည်းကိုအနုညွန့်တောင်းပန်တယ်ဟိုနောက်ဆိုရင်သင်ခန်းစာတစ်ခုတော့ရလိုက်တာပေါ့နောက်ဆိုရင်ကိုအနုပညာအလုပ်ကိုလုပ်ရင်အစအဆုံးတည်တည်ချာချာစီစစ်ပြီးတော့လက်ခံပြီးတော့လုပ်သင့်တယ်ပေါ့နော်ဒါကတော့ဒီချိန်မှာတော့ဘယ်သူမှလည်းကိုအပြစ်မတင်ဘူးခုခုကိုပဲအပြစ်တင်တယ်အဲ့တော့ဒီဇက်သဘောအရပေါ့နော်ဒါအကူညီနေတာကိုဒီကာဝေးပြုတ်နေတာကနေပြီးတော့တိတ်ဆောက်နေတယ်ဆိုတာဟုတ်တိတ်ခါတာမျိုးရှိတာညီလေးအဲ့လိုလည်းမပြောဘူးနော်ဘာဖြစ်လို့လဲဆိုတော့ကိုရုဝစ်တဲ့အဝတ်အစားမှဘာမှမပါဘူးအဲ့လိုမျိုးလေးတော့ရှိတာပေါ့နော်ဒါပေမဲ့သဘောတရားကတော့အဲ့လိုတော့ဖြစ်သွားတာပေါ့ဖြစ်သွားတာပေါ့ဟုတ်ကဲ့ပါအဲ့တော့တချင်းခုလုံးရဲ့ချုံကုန်ကြည့်ခံထားတဲ့အခါမှာပြည့်ပြည့်ရလေဒါကုဒီနေနာနဲ့တီမိုးပေါ့လေနော်အမေမွေးဒါဒီမိုးမြောင်နဲ့စုံတဲ့အချမ်းလေးပေါ့ဒီအချမ်းလေးကိုဆိုလို့ရှိရင်တော်တော်လေးဒါဖြတ်ပြီးတော့ချုပ်ချင်းလေးနေနဲ့ပြန်ပြီးတော့ throw ကြတာတွေ့တယ်ပေါ့လေနော်အခုဒီခါလေးခံစားမိတာဘယ်လိုပြည့်ပြည့်ဒီမှာဘယ်လိုလဲနေချင်းလေးနဲ့တို့လည်းဆောင်းအောင်ချိုးထိုးတာလေးပဲနော်မျိုးလုံးစကားမျိုးလုံးနေသားလေးညနာနေသားလေးခံစားမှုအဲ့ဒီ item ကဟိုဒီမျိုးကိုလေဟိုဒီဘက်ကနေပြီးတော့မှုတွေနေတာမျိုးရှိတယ်ဆိုတော့အဲ့ဒါလေဒါရိုက်တာခိုင်းတဲ့အတိုင်းပဲလုပ်လိုက်ပါသူလိုချင်တဲ့ပုံစံပေါ့နော်သူကဒီလိုလေးအဲသူကနှစ်ယောက်ပေါင်းစည်းလိုက်တဲ့အချိန်မှာကြတော့တယောက်နဲ့တယောက်မှာညနာမှာအဲ့လိုပေါ့တအားထန်နေတာတွေပါတွေသူမလိုချင်ဘူးဆိုတော့အဲ့လိုသူခိုင်းတဲ့အတိုင်းလေးပဲကိုတို့ကလုပ်လိုက်တာပါတော်ညီလေးရဲ့ဟိုအစအဆုံးကိုကိုပြန်ကြည့်တဲ့အချိန်မှာဟိုကဟိုကိုကိုတိုင်လည်းကိုရဲ့အကောင့်မှာတော့မှကိုပြန်မ share ဖြစ်ပါဘူးဒီသချင်းကိုလေ။ဘာကြောင့်လဲဆိုတော့တင်ပြပုံကကြတော့ဒါကိုနဲ့မဆိုင်တော့ဘူး။အဓိကကိုဒီကိုခုနကပြောသလိုပဲကိုရဲ့အမှုပညာကိုတရုပ်ဆောင်ခဲ့တဲ့နေရာလေးကိုပဲကိုပြန်ခံစားပြီးတော့ကိုပြန်သုံးသပ်တယ်။အဲကိုကရှင်းပါတယ်။အမေစုကိုကယ်တယ်။အမေစုနဲ့စီလုံးနဲ့ဥစ္စာကိုပဲကိုလုပ်ခဲ့တာ။ကိုတခြားအကြောင်းအရာလည်းကိုဘာမှလည်းမပါဘူး။အဲ့တော့ခုနပြောတဲ့စကားလေးပဲကိုပြန်ပြောချင်ပါတယ်ဟိုတကယ်အမြင်မကြည်တဲ့လူတွေအတွက်ကိုလည်းကိုတောင်းပန်တယ်ဒီဟာပေါ်မှာလည်းသင်ခန်းစာရပါတယ်နောက်ကိုတေချာဆင်ခြင်မှမယ်ပေါ့ဟုတ်ဒီမှာကျတော့ဘုန်းဘယ်နေတဲ့သူတဲ့ file လေးတွေကိုလည်းပြန်ရထုတ်ပြကြတယ်ပေါ့ဟုတ်ဘူးဆိုတဲ့အမြင်မျိုးအဲ့ဒီဟာမှာလည်းအဲ့ဒီဟာတွေရိုက်တဲ့အချိန်မှာကိုရဲ့ထူးခြားရဲ့အောင်လေးရဲ့ကိုတို့အပြင်မှာအဲသူကကိုတို့ park rider မှာရိုက်ကြတယ်အဲ့ဒီမှာလည်းကိုကနှစ်နာရီရောက်တယ်ယုံလေးဒီပထမပြောတာအခုနေတဝက်ပဲပေါ့နော်တကယ်လည်းည7:00နာရီအထိရောက်သွားတယ်ကိုနဲ့အထူးကြနဲ့ပွင့်လင်းပြောနည်းနည်းလေးတော့အချိန်ကြီးကြတော့စိတ်တွေညစ်လာတယ်ဘာလို့လဲဆိုတော့မနေ့ပြန်မှာကိုတို့တွေအလုပ်အတွက်ကကိုတို့တွေရှိတာဟုတ်အားလုံးလည်းနောက်နေကြပါဒီကောင်ဆိုလည်းဝတ်သားတွေပြင်ရမယ်ပေါ့ကိုဆိုလည်းကြက်သားတွေနေရမယ်ပေါ့အဲအဲ့လိုမျိုးတွေဆိုတော့အဲ့လိုမျိုးနဲ့ပဲနေနေနဲ့တို့ကဒီအစည်းအဝေးခန်းထဲမှာရိုက်နေတဲ့အနေအထားတွေကိုတို့မသိဘူးကိုတို့ဒီတိုင်းပဲအပြင်မှာပဲကိုတို့စားနောက်နေပြီးတော့အဲ့လိုပေါ့အဓိကဒီကိုတို့ရဲ့ကိုကိုတိုင်းပေါ့တခြားလူတော့ကိုမပြောချင်ပါဘူးကိုကိုတိုင်အသုံးမချခဲ့မှုကတော့ပတ်ဝန်းကျင်ကိုကိုတေချာမလေးလာတာတွေဒီကိုတငယ်ချင်းတွေလောက်ကြတဲ့အချိန်မှာဒါမျိုးလည်းကိုမထင်ဘူးဒါပွင့်လင်းပြောတာပါ
ဒါပေမဲ့လည်းဟိုဒီဟာပေါ်မှာလည်းဟိုတခြားဝေဖန်မှုဘာမှမပေးခြင်းဘူးအဲ့တော့ကိုတို့တွေ2နာရီကနေည17နာရီလောက်ထိရိုက်ခဲ့တယ်အဲ့တော့တခြားအပြင်စင်နေအဲ့အတွင်းထဲကစီဝေခန်းထဲမှာရိုက်တာတွေပါလေကိုမသိဘူးအဲ့မှာကိုတော်မှလှမ်းလှမ်းလာခေါ်နေရတယ်အဲ့တုန်းကဆိုရင်အဲ့မှာရိုက်ကွင်းပေါ်မှာရှိတဲ့လူတွေသိရယ်ကိုကအဲ့မှာအော်ဒါကိုလက်ခံပြီးတော့ကိုအဲ့မှာဖုန်းနဲ့ပဲအဲ့အဲ့ဒါကိုပဲများနေအာလာအောင်လာအောင်ကိုလာအောင်ပေါ့အဲ့အဲ့လိုမျိုးပေါ့နော်အားလုံးပြီးသွားတော့မှအကိုဝင်ရမယ်အဲ့မှာအမေစုကိုတွေ့တဲ့အချိန်မှာဒီလိုလို့ဆိုပြီးတော့ကိုအဲ့တရုတ်ဆောင်ဖို့ညွှန်ကြားတယ်ဒါလေးပဲဟုတ်ကဲ့အဲ့အခုနေနေဒီလက်တစ်ခုလုံးဆုံးဆုံးပြီးတော့ဒါသိထားခြင်းမရှိပဲနဲ့ပေါ့လေနော်ဟုတ်တခန်းတပါးကအရင်နဲ့ဝင်ရောက်ပြီးတချင်းစုပြီးတော့ဆက်ဆိုးပြရတဲ့အခါမျိုးကိုလက်ခံတက်လာကြတော့ဘာကြောင့်ဘယ်လိုယုံကြည်မှုမျိုးဒါကလေဟိုငကူတည်းကကိုအနုပညာကိုပြန်ပြီးတော့အခုစလုပ်တဲ့ဒီနောက်ပိုင်းမှာကိုအခက်ခဲရှိတဲ့အချိန်မှာကိုယုံလေးကိုလည်းအကူညီတောင်းမှုတယ်ယုံလေးသူကိုယ်တိုင်ကလည်းခေါ်ရိုက်ဖူးတယ်ဒါလေးတွေဥမာမာဖီးယားစီတီပေါ့နော်နောက်ပြီးတော့အရှိမကိုတို့တွေနောက်အန်ဒာဂရောင်းပေါ့နော်အဲ့လိုမျိုးလေးတွေကရိုက်ထားတယ်အဲ့ဒီအချိန်နေဆိုကိုပြောလိုက်တာနဲ့သူလည်းဘာမှမဟုတ်ကိုဟိုမညွညင်မဲနဲ့အချက်ချင်းဟိုအဖြစ်ခဲ့တဲ့အတွက်အဲ့တုံးတွေကလည်းအဲ့လိုပဲကိုတို့တွေရုပ်ရှင်ကားရိုက်ခဲ့တဲ့ဟိုကလည်းအခုဘာဝေးရမလဲပေါ့ဝေးရမလဲဆိုရင် तू အခုအဲ့ဒါ तू အဝစ်စားကို messenger ကနေပို့ပေးတယ်ကိုတင်မြင့်စီမှာအပ်တယ်ကုတ်အင်းကြီးပုံစံမျိုးပေါ့အဲ့လိုမျိုးလေးတွေနဲ့ပဲသွားခဲ့တာဖြစ်တဲ့အတွက်ဒီဟာပုံမှာလည်းအဲ့လောက်ကြီးလဲမထင်ဘူးပေါ့အဲ့မထင်တဲ့အပေါ်မှာလည်းထပ်ပြောချင်တာကတော့ဟိုကိုညံ့လို့ပါပဲကိုအသုံးမချလို့ပဲလို့ကိုပြောချင်ပါတယ်ကိုတရားရဲ့ကိုတယောက်တည်းရဲ့အမြင်ကတော့နိုင်ငံရေးဘက်ကကြည့်ရင်တော့သူတို့အမြင်တွေကတော့တယောက်တစ်မျိုးစီဖြစ်နေကြမှာပေါ့နော်နိုင်ငံရေးဘက်ကကြည့်ရင်တော့တယောက်တစ်မျိုးစီဖြစ်နေကြတာပေါ့နော်အဲ့တော့ကိုတိုင်ကလည်းတကယ်တမ်းဒီနောက်ပိုင်းမှာတင်ပြပုံတွေကိုကိုတိုင်ကအရန်ကြီးကိုကမဖြစ်ခဲ့လို့ကိုရဲ့ friend တွေအကုန်လုံးသိတယ်ကိုရဲ့ Facebook account ကနေတော့ကိုမ share ထားဘူးဒီသချင်းကို share ပြီးမှပြန်ဖြတ်တာမဟုတ်ဘူးနော်အားလုံးသိတယ်အဲ့လိုမျိုးပေါ့အဲ့တော့လေမနေ့ညဆိုရင်ဒီဟာနဲ့ပတ်သက်ပြီးတော့မလုပ်သင့်လဲပေါ့ဒါမှမဟုတ်လေရိုးရိုးသားသားနဲ့ဝန်ခံတာပဲအကောင်းဆုံးလို့ပဲကိုဆုံးဖြတ်လိုက်ပါတယ်ကိုလည်းမနေ့ကတင်ထားတယ်ပုံမှန်လင်းလင်းပြောရင်တော့မနေ့ကလည်းတားညီတင်လိုက်တဲ့ဟာလေးတွေ့တယ်မင်းသူတင်လိုက်တဲ့ဟာလေးလည်းတွေ့တယ်အဲ့တော့ကိုလည်းဒါကတော့လုပ်သင့်တယ်ပေါ့နော်ဒါဘလို့သဘောမှမဟုတ်ဘူးငကိုတည်းကလည်းကိုဘကကိုတွေးနေတာပေါ့ကိုကကြတော့ဘလို့လဲဆိုတော့ညီလေးတို့ပေါ့နော်ညီလေးတို့အားကိုးမယ်ဒီချိန်မှာညီလေးတို့တွေနဲ့တွေ့မယ်ကိုပြောချင်တဲ့စကားလေးတွေပြောမယ်ပေါ့နော်အဓိကကိုယ်ကိုယ်တိုင်ပဲအပြည့်ရှိတယ်။နောက်ဒါမျိုးမဖြစ်အောင်ဒါကိုသင်ကန်းစာယူပြီးဆင်ကျင်မယ်ပေါ့နော်။အဲ့လိုမျိုးလေးတွေးတဲ့အချိန်မှာဩဒါငါ့ရဲ့အကောင့်အနေနဲ့တင်သင့်တယ်ဆိုပြီးတော့ကိုလည်းတင်ထားပါတယ်မနေ့က။ဟုတ်နောက်ထပ်ကမှဘာလို့ပါမရှိလဲ။နောက်ထပ်ကတော့ညီလေးစီးပွားရေးနဲ့အမှုပညာပဲပေါ့။ကိုဒီစီးပွားရေးနဲ့အမှုပညာပဲကိုတည်တည်ချာချာလေးလမ်းကြောင်းမှန်မှန်နဲ့ပေါ့အသေးချာဟိုဆင်ကျင်ပြီးတော့အကောင်းဆုံးလုပ်သွားမှရမှာပေါ့။ဒါတတိပေါ့ခုနကပြောတဲ့သင်ကန်းစာအပေါ်မှာပြန်ပြီးတော့ကိုတို့ဆင်ကျင်ပြီးရပ်တည်ရမှာပေါ့။ကိုယုံလေးနဲ့ရောဘာကြီးစကားပြောလို့ဒီလာဒီကိစ္စနဲ့ပတ်သက်လို့ဘာကြီး तू ကတော့ကိုရိုစီဆက်ပါတယ်ဆက်တယ်အကိုကျွန်တော်စိတ်မကောင်းဘူးကျွန်တော်ဘာလုပ်ပေးရမလဲပေါ့အဲ့လိုမျိုးလဲပြောပါတယ်ဒါပေမဲ့ဟိုဒါပေမဲ့ညီလေးလို့ဒီချိန်ကျမှတော့ဘာလုပ်လို့ရမှာလဲပေါ့နော်တကယ်တမ်းလဲကိုရိုကိုတိုင်ကလဲဒါညီလေးကိုဟိုဖြစ်ပြီးတော့လုတ်ခဲ့ကြတာပဲပေါ့နော်ဟိုအဲ့လောက်တော့ तू လဲဟိုစိတ်ညစ်နေပေမဲ့ဖုန်းဆက်ဖို့တော့ရပါတယ်အကိုတို့အတွက်လဲကျွန်တော်တော်မကောင်းစိတ်မကောင်းဒါကြောင့်ကိုရိုဒီအခုမနေ့ကတောင်းပန်ရတဲ့comment ဥစားပေါ့ account ဒီကိုရိုး account ရဲ့ post တွေပေါ်မှာတော့သူအောက်ကနေလဲသူ like ပြီးတော့တောင်းပန်ပြီးတော့လဲသူ like လိုက်ပြီးတော့ရေးတာလေးတွေ့ပါတယ်ရှေ့ရှောင်းမဲ့အမှုပညာလမ်းခီးမှာဒီဟာကိုသင်ခန်းစာယူပြီးတော့ဒါအကောင်းဆုံးပြင်ဆင်ပြီးတော့စဉ်စဉ်ညင်ညင်နဲ့လုပ်မယ်လို့ပဲဆုံးဖြတ်ထားတယ်ပြီးတော့ကိုယ့်ရဲ့ဘဝမှာလဲကို like ဖြင့်တောက်လျှောက်ကိုကြည့်လိုက်ရင်ကိုသမိုင်းကြောင်းမှာကိုနိုင်ငံရေးလုပ်ခဲ့တာတကယ်ဘာမှမရှိဘူးလုံးဝရှင်းတယ်နောက်လဲလုံးမှာမဟုတ်ဘူးအဲ့တော့ကိုဒီတစ်ချိန်လေးဒီလိုဖြစ်သွားတဲ့ဟာပေါ်မှာတော့စိတ်မကောင်းဘူးကိုဆင်ခြင်းမယ်